ီနေ့ပူဇော်မဲ့ဆိုရိုးဇရာတော့တတိယဆင့်ကမ္မထံပိုင်းမှာပါတယ်ဝတိဘော၅ပါးဇရာလေးဖြစ်ပါတယ်ဓမ္မမိတ်ဆွေတို့ဆိုရိုးဘောမပူဇော်ခင်ဆရာတော်ဘုရားကြီးရေးထားတဲ့ပုံလေးကိုကျွန်မတို့အရင်ဆုံးလေးကြည့်ကြအောင်ပါရှင်ဇရာမှာခေါင်းစဉ်လေးကဝတိဘော၅ပါးဘေးကဝတိဘောရဲ့အဓိပ္ပာယ်လေးကိုရေးထားပေးပါတယ်နိုင်နှင်းလာတော့စွန့်ရင်ဒါဆိုရင်ဓမ္မမိတ်ဆွေတို့ကအဲ့ဒီနိုင်နှင်းလာတော့စွန့်ရင်လေးကိုခွင်းလေးခတ်ပေးပါအောင်ရှင်အဲ့တော့နိုင်နှင်းလာတော့စွန့်ရင်လေးကိုခွင်းလေးခတ်ပေးပြီးတော့ဒီဝတိဘော၅ပါးဆိုပါလဲဆိုအောက်မှာဆရာတော်ကြီးကရေးထားပေးပါတယ်အာဝိဇ္ဇနာဒါကြောင့်မလို့ဒီနေရာမှာဓမ္မမိတ်ဆွေတို့နံပါတ်1အာဝိဇ္ဇနာပြီးဝတိဘောလေးထည့်ပေးလိုက်ပါဦး1အာဝိဇ္ဇနာဝတိဘောနှစ်ကြရင်တမာပိဇ္ဇနာပြီးဝတိဘောလေးထည့်ပေးပါနှစ်ကတမာပိဇ္ဇနာဝတိဘော3ကအဓိဋ္ဌာနာဝတိဘော4ကဝုဋ္ဌာနာဝတိဘောနံပါတ်5ကပိဿဝခနာဝတိဘောဒါကြောင့်မလို့ဝတိဘောကဘယ်နဲ့ပါရှိပါလဲဆိုရင်5ပါဒါလေးကိုဆရာတော်ကြီးကဒီဝတိဘောတစ်ပါးတစ်ပါးစီကိုပြီးတဲ့အခါမှာမြင်းချောင်းလေးတွေပိတ်ပြီးတော့အပေါင်းလေးခတ်ထားခြင်းဖြစ်ပါတယ်ဒါဆိုရင်ကျမဆိုရိုးလေးကိုပူဇော်ပြပါမယ်ဓမ္မမိတ်ဆွေတို့နားထောင်ပေးပါအောင်ရှင်ဝတိဘော5ပါနိုင်နေလှသောစွမ်းရည်သည်ဝတိဘောမိ၏အာဝိဇ္ဇနာဝတိဘောတမာပိဇ္ဇနာဝတိဘောအဓိဋ္ဌာနာဝတိဘောဝုဋ္ဌာနာဝတိဘောပိဿဝခနာဝတိဘောဘောင်းဝတိဘော၅ပါးခေါင်းစဉ်လေးဟာဝတိဘော၅ပါးနိုင်နေလှသောစွမ်းရည်သည်ဝတိဘောမိဝတိဘောမိ၏အာဝိဇ္ဇနာဝတိဘောတမာပိဇ္ဇနာဝတိဘောအဓိဋ္ဌာနာဝတိဘောဝုဋ္ဌာနာဝတိဘောပိဿဝခနာဝတိဘောဘောင်းဝတိဘော၅ပါးပြီးအာဝိဇ္ဇနာဝတိဘောအောက်ကဒီဆရာတော်ကြီးရေးထားပေးတဲ့တရားစာလေးကိုပူဇော်ပေးပါမယ်။ဇန်အင်္ဂါ၅ပါးကိုအစဉ်အတိုင်းဆင်ခြင်မှု၌မနောဒွာရာဝိဇန်ဤနိုင်နှင်းလှသောစွန့်ရည်သည်အာဝိဇ္ဇနာဝတိဘောမိ၏။တစ်ခေါက်ပူဇော်ပေးပါအောင်ရှင်။မနောဒွာရာဝိဇံဤနိုင်နှင်းလှသောစွမ်းရည်သည်အာဝိဇ္ဇနာဝတိဘောမိဤတမာပိဇ္ဇနာဝတိဘောမှာတကောပြရာစသည်ဝဲလှင်မြန်စွာအလိုရှိသမျှဇံကိုဝင်စားမှု၌နိုင်နှင်းလှသောစွမ်းရည်သည်တမာပိဇ္ဇနာဝတိဘောမိဤပူဇော်ပေးပါအောင်ရှင်ဆိုင်ရည်သည်တမာပိဇ္ဇနာဝတိဘောမိဤတတိယဝတိဘောကအဓိဋ္ဌာနာဝတိဘောအလိုရှိသမျှကာလပတ်လုံးဇံဇောကိုခိုင်မြဲစွာချထားမှု၌နိုင်နှင်းလှသောဆိုင်ရည်သည်အဓိဋ္ဌာနာဝတိဘောမိဤပူဇော်ပေးပါအောင်ရှင်ကာလပတ်လုံးဇံဇောကိုခိုင်မြဲစွာချထားမှု၌နိုင်နှင်းလှသောဆိုင်ရည်သည်အဓိဋ္ဌာနာဝတိဘောမိဤဝုဋ္ဌာနာဝတိဘောရည်ရွယ်ချက်အချိန်တည်းမပေါ်မယုတ်ရဘဲထလိုရာခဏဇံမထမှု၌နိုင်နှင်းလှသောစွမ်းရည်သည်ဝုဋ္ဌာနာဝတိဘောမိဤပူဇော်ပေးပါအောင်ရှင်ရည်ရွယ်ချက်အချိန်တည်းမပေါ်မယုတ်ရဘဲထလိုရာခဏဇံမထမှု၌နိုင်နှင်းလှသောစွမ်းရည်သည်ဝုဋ္ဌာနာဝတိဘောမိနံပါတ်5ကပိဿဝခနာဝတိဘောဇံအင်္ဂါကိုလှင်မြန်စွာကူးပြောင်းကာဆင်ခြင်မှု၌ပိဿဝခနာဇောဤနိုင်နှင်းလှသောစွမ်းရည်သည်ပိဿဝခနာဝတိဘောမိဤပူဇော်ပေးပါအောင်ရှင်ပိဿဝခနာဇောဤနိုင်နှင်းလှသောစွမ်းရည်သည်ပိဿဝခနာဝတိဘောမိကဲဝတိဘော၅ပါးကိုကျမတို့ခေါင်းစဉ်လေးရောအစားဒီထဲဟာတရားစာလေးပါအတူတူပူဇော်အောင်ပါရှင်ဝတိဘော၅ပါးနိုင်နှင်းလှသောစွမ်းရည်သည်ဝတိဘောမိဤအာဝိဇ္ဇနာဝတိဘောသမာပိဇ္ဇနာဝတိဘောအဓိဋ္ဌာနာဝတိဘောဝုဋ္ဌာနာဝတိဘောပ
ပစ္စဝခနာဝတိဘောဘာဝတိဘောငါဘာဇံအင်းငါငါဘာကိုအစဉ်တိုင်းစင်ကျင်မှု၌မနောဒွာရာဝိဇံဤနိုင်နင်းလာသောစွမ်းရည်သည်အာဝိဇနာဝတိဘောမိဤတကိုးပြရာစသည်ဝဲလင်းမြန်စွာအလိုရှိသမျှဇံကိုဝင်စားမှု၌နိုင်နင်းလာသောစွမ်းရည်သည်တမာပိစနာဝတိဘောမိဤအလိုရှိသမျှကာလပတ်လုံးဇံသောကိုခိုင်မြဲစွာခြားထားမှု၌နိုင်နင်းလာသောစွမ်းရည်သည်အဒိဋ္ဌာနာဝတိဘောမိဤရည်ရွယ်ချက်အချိန်တည်းမပေါ်မယုတ်ရပဲထလိုရာခဏဇံမထမှု၌နိုင်နင်းလာသောစွမ်းရည်သည်ဝုဋ္ဌာနာဝတိဘောမိဤဇံအင်္ဂါကိုလင်းမြန်စွာဥပြောင်းကာစင်ကျင်မှု၌ပိစဝခနာဇောဤနိုင်နှင်းလာသောစွမ်းရည်သည်ပိစဝခနာဝတိဘောမိဒါဆိုကျမတို့ဒီတစ်ပတ်ဒီဝတိဘော၅ပါးလေးကိုဓမ္မမိတ်ဆွေအိမ်မှာပူဇော်ပြီးရင်ပြီးခဲ့တဲ့ဘက်တုန်းကကျမတို့နမိတ်ငယ်ဘာဝနာတွဲတာလေးကိုကျမတို့အရင်ဆုံးတစ်ခေါက်ပြန်ပြီးအတူတူနှွေးကြအောင်ပါနော်အရင်ဆုံးဓမ္မမိတ်ဆွေတို့ကနမိတ်၃ပါးနဲ့ကမ္မထံတွဲဆက်ပုံတနည်းအားဖြင့်နမိတ်နဲ့ကမ္မထံတွဲဆက်ပုံဒါဆိုဓမ္မမိတ်ဆွေတို့မိနေတာလေးကိုကျွန်တော်တို့အတူတူပူဇော်အောင်ပါပထမအဆုံးနမိတ်၃ပါးနဲ့ကမ္မထံတွဲမယ်ပြီးနမိတ်၂ပါးနဲ့ကမ္မထံတွဲမယ်ကဲဒါဆိုရင်ပူဇော်ကြည့်အောင်ပါရှင်ပရိကမ္မနမိတ်ဩက္ခဟနမိတ်ပဋိဘာဂနမိတ်ဘာနမိတ်၃ပါးကတိုင်း၁၀ပါးအတုပ70ပါးကာယခကြတတိအာနာပါနတတိဘာ22ပါးသည်ပရိကမ္မနမိတ်ဩဃဟနမိတ်ပဋိဘာဂနမိတ်3ပါးယဤပြီးရင်ဗုဒ္ဓ3ပါးပြီးသွားရင်ကျွန်တော်တို့2ပါးပူဇော်လဲမယ်နော်ဗုဒ္ဓနှုတ်တတိဓမ္မနှုတ်တတိသံဃာနှုတ်တည်းသီလာနှုတ်တည်းသာဃာနှုတ်တည်းဒေဝတာနှုတ်တည်းဥပသမာနှုတ်တည်းမရဏာနှုတ်တည်းဓိဘောင်းအနှုတ်တည်း၈ပါးပြီးရင်အပေမညာ၄ပါးအာဟာရပဋိကူလသင်ညာတစ်ပါးစတုဓာတုဝဝဋ္ဌံတစ်ပါးအရူပ၄ပါးပါဆက်ရှိပါသည်ပရိကမ္မနမေဩဃဟနမေနှစ်ပါးသာယဤဒါလေးအတူတူနှွေးပြီးပါရင်ကျမတို့အောက်စင်မှာအောက်ခေါင်းစင်လေးကိုအတူတူနှွေးရပါရှင်နမိတ်နေဘာဝနာတွဲဆက်ဖို့ဒီနေ့အပြင်ပထမဇန်ရပါဘယ်တော့ဆိုရင်ပထမအဦးဆုံးနံပါတ်1နမိတ်နေဘာဝနာဘာနဲ့ဘာနဲ့တွဲမလဲဆိုရင်ပရိကမ္မနမေပရိကမ္မဘာဝနာနံပါတ်2လေးကြရင်ဩဃဟနမေပရိကမ္မဘာဝေနံပါတ်3ပဋိဘာဂနမေဥပစာရဘာဝေနအပေနာဘာဝေနဒါဆိုရင်အတူတူပူဇော်အောင်ပါနမိတ်နေဘာဝနာတွဲဆက်ပုံကတိုင်းဝန်းစသောအာယုံတစ်ခုခုရအောင်အာထုတ်ရာစစွာရှုမြင်သောအာယုံသည်ပရိကမ္မနမိတ်မြည်ကတိုင်းဝန်ပရိကမ္မနမိတ်ကိုအာယုံပြု၍အချိန်များစွာပထဝီပထဝီစသည်ဖြင့်မှန်းဆကြည့်ရှုပွားများသောဘာဝနာသည်ပရိကမ္မဘာဝနာကျမတို့ကပထမဦးဆုံးဟာပရိကမ္မနမိတ်ဘာဝနာမှာလဲပရိကမ္မဘာဝနာဒါဆိုရင်ပရိကမ္မနမိတ်ပရိကမ္မဘာဝနာပထမအတွဲဒုတိယနံပါတ်2အတွဲလေးကိုကြည့်လိုက်ရင်ဩဃဟနမိတ်နဲ့ပရိကမ္မဘာဝနာဒါဆိုဆိုကဘာဝနာနဲ့မတူတော့ဘူးပေါ့နော်ဒီမှာရှင်းကားတဲ့တိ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 ဆိုတော့ဓမ္မမဆွေတို့ဆရာမကြီးအတိတ်ပဲဝင်ကြရင်ဒါလေးကိုရှင်းပြပေးပါမယ်နော်ဒါတော့နံပါတ်2အတွဲလေးကိုကြည့်ရင်ဩဃဟနမိတ်နဲ့ပရိကမ္မဘာဝနာကဲပူဇော်အတူတူပူဇော်အောင်ပါရှင်မျက်စိဖွင့်၍ကြည်ရာ၌မြင်ရသလိုစိတ်ထဲမှာထင်ရှားစွာပေါ်လာသောအာယုန်သည်ဩဃဟနမိတ်မြည်ဤ
ထင်လာသောဩဃဟနမိတ်ကိုအာယုံပြု၍ရှေးကတဲ့တီတီကြီးကြီးတမာတိရှိလာစွာပွားများသောဘာဝနာသည်ပရိကမ္မဘာဝနာမည်နံပါတ်3ဟာပရိပါကနမိတ်ဥပစာရဘာဝနာအပနာဘာဝနာပူဇော်ရအောင်ပါရှင်ဩဃဟနမိတ်နှင့်တန်တန်တူစွာ၎င်းတဲ့စပေါင်းများစွာကြည်နူးပွဲကြည်လင်စွာပေါ်သောအာယုန်သည်ပရိပါကနမိတ်မြည်၏ပရိပါကနမိတ်ပေါ်လာသောအခါနိဝရဏတရားများကင်းကွာကဝိတ္တစသောဇံအင်္ဂါတို့မိမိတို့ဆိုင်ရာကိစ္စကိုစောင့်စွမ်းနိုင်သောဘာဝနာသည်ဥပစာရဘာဝနာမည်ဤထိုထင်လာသောပရိပါကနမိတ်ကိုပင်ဆက်လက်၍အဖန်ဖန်ပွားများသောအခါအပနာဘာဝနာခေါ်ရူပပထမဇံရဤဆိုရိုးလေးရဒီမှာပဲပြီးသွားပါပြီ